မြမစီဝိုင်းကော်ပိုရေးရှင်းဥက္ကဋ္ဌဒုတိယပိုချုပ်ကြီးညိုစောမြမစီဝိုင်းစတက်ပိုင်စီဝိုင်းလုပ်ငန်းတွေကိုဆယ်စုနှစ်တခုနေပါဦးစီးလှုပ်ဆောင်ခဲ့တဲ့ငွေရှာကောင်းသူဗိုလ်ချုပ်ကြီးတဦးကိုအာနာသိန်းစစ်ကောင်းဆောင်ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကသူ့ရဲ့အကြံပေးအဖြစ်ခန့်အပ်လိုက်ပါတယ်စီဝိုင်းလုပ်ငန်းကွယ်ပေါင်းများစွာရှိတဲ့စတက်ပိုင်မြမစီဝိုင်းကော်ပိုရေးရှင်း MEC ဥက္ကဋ္ဌအဖြစ်2014ခုနှစ်ကနေလက်ရှိအချိန်ထိတာဝန်ယူထားသူဒုတိယဗိုလ်ချုပ်ကြီးညိုစောကိုစစ်ကောင်းဆောင်ကသူ့ရဲ့အကြံပေးခန့်အပ်လိုက်တာဖြစ်ပါတယ်အနာသိန်းကောင်းဆောင်နဲ့အသက်အရွယ်မတိမ်မရင်ရှိတဲ့ဒုတိယဗိုလ်ချုပ်ကြီးညိုစောဟာမင်းအောင်လှိုင်တက်ချုပ်ဖြစ်လာပြီးတဲ့နောက်စစ်ထောက်ချုပ်ယာရူနဲ့အတူ MEC ဥက္ကဋ္ဌအဖြစ်ပူရဲတောင်းပေးခံရသူလည်းဖြစ်ပါတယ်။တပ်ပိုင်စီးပွားရေးလုပ်ငန်းတွေကိုဦးဆောင်နေတဲ့ဒုတိယဗိုလ်ချုပ်ကြီးညိုစောရဲ့သစ္စာရှိမှုကြောင့်မင်းအောင်လှိုင်ကမြောက်စာရဖြစ်နိုင်တယ်လို့အပြစ်တစ်ခုခုကြောင့် MEC ဥက္ကဋ္ဌယာရူကနေဖယ်ရှားခြင်းနဲ့အတွက်အခုလိုအကြံပေးခံရလဲဖြစ်နိုင်တယ်လို့မြမစီးပွားရေးကော်ပိုရေးရှင်းမှဆယ်နှစ်ကျော်တာဝန်ထမ်းခဲ့ပြီးတဲ့တက်အရာရှိဟောင်းတူကပြောပါတယ်။ဒုတိယဗိုလ်ချုပ်ကြီးညိုစောအနေနဲ့ကတော့လုပ်ပိုင်ခွင့်များစွာရှိတဲ့ MEC ဥက္ကဋ္ဌယာရုကိုစွန့်ခွာခြင်းမှမဟုတ်ဘူးလို့အဲ့ဒီတက်အရာရှိဟောင်းကသုံးသပ်ပါတယ်။မေအောင်လှိုင်ရဲ့တည်တဲ့အကြံပေးဖြစ်လာသူဒုတိယဗိုလ်ချုပ်ကြီးညိုစောဟာစစ်တပ်ကသူအပတ်စဉ်23ကဖြစ်ပြီးတော့စစ်ကောင်းသောမေအောင်လှိုင်ကအပတ်စဉ်19ကဖြစ်ပါတယ်။စစ်ထောက်ချုပ်မဖြစ်ခင်ကဒုတိယဗိုလ်ချုပ်ကြီးညိုစောဟာတက်မတော်နည်းပညာတက်ကသူနဲ့စစ်တပ်ကသူတို့မှကြောင်းအုပ်ကြီးတာဝန်ယူခဲ့ဘူးသလိုတောင်ပိုင်းတိုင်းနဲ့အလဲပိုင်းတိုင်းရဲ့တိုင်းမှုအဖြစ်လဲတာဝန်ထမ်းဆောင်ခဲ့ပူပါတယ်။ဒုတိယဗိုလ်ချုပ်ကြီးညိုစောရဲ့ဇနီးဖြစ်သူဟာတရုတ်ဆောင်မေတင်သာဦးရဲ့အမဒေါ်ဆန်းဆန်းမြင့်ဖြစ်ပြီးသူတို့မှာတန့်ညိုစောတင့်ညိုစောနဲ့ဆင့်ညိုစောဆိုတဲ့သားသမီး၃ယောက်ရှိတယ်လို့သိရပါတယ်။စစ်တပ်ပိုင်စီးပွားရေးလုပ်ငန်းတွေကိုဦးဆောင်နေသူကိုအကြံပေးခန့်တာဟာတော်လန်ရေးတပ်ဖွဲ့တွေကိုစစ်ရေးအနိုင်မတိုက်နိုင်တော့တာကြောင့်ຫນွေဦးတော်လန်ရေးရဲ့အဓိကထောက်ပို့လမ်းကြောင်းတွေကိုတိုက်ခိုက်ဖို့လည်းဖြစ်နိုင်တယ်လို့စီဒီအန်တက်အရာရှိတဦးဖြစ်တဲ့ဗိုလ်ကြီးစင်ရော်ကပြောပါတယ်။ဒီ MEC ဆိုတာဒါစစ်တပ်ရဲ့ဒါအဓိကတောက်တိုင်စီးပွားရေးပေါ့ဆရာ။တော့ဒါပေမဲ့အဲ့ဒီစီးပွားရေးကိုသူဦးစားပေးပြီးအခုလိုမျိုးအကြံပေးတောင်ခန့်လိုက်ပြီးဆိုတော့ဆရာ။ဟိုမင်းအွန်လိုင်းဘက်ကဒါစစ်ရေးအရာသူမရတော့ဘူး။အဲ့တော့ကြံနဲ့ကျွန်တော်တို့တောက်တိုင်မျိုးသူနှီးမျိုးစုံနဲ့ရိုက်ချိုးတော့မယ်ဆိုတော့အနေထားတော့ကျွန်တော်တိကျပေါ့ပြောလို့ရတယ်။အောက်လုံးနဲ့သူတိုက်တော့မယ်ပေါ့နော်။စစ်ရေးအရာတော့မရသေးဘူးဆရာ။စစ်ရေးအရာသူလုံးဝမရတော့ဘူးဆိုတော့ဟာကိုပြောလို့ရတယ်။ဒါပေမဲ့ကျွန်တော်တို့ဒီလူဦးမှာလည်းဆရာအမှန်တိုင်းပြောတာထောက်ဖို့အောက်ကိုအများကြီးယူပြီးကမှကျွန်တော်ကဒီလိုအနေထားကိုရောက်လာတယ်အဲ့တော့ဆရာကျွန်တော်တို့ပို့ပြီးတော့အရန်သတိထားရမယ်ပြီးတော့ကြတော့အတွင်းထဲကစီးပွားရေးရှင်တွေပါပေါ့နော်စီးပွားရေးရှင်တွေလုပ်ငန်းရှင်တွေပါဆရာဂရုစိုက်ရတော့မယ်ဒါသူအောက်လုံးကနေသူလှုပ်တော့မယ်ဆရာဟုတ်နောက်ထပ်စီဒီအန်တက်အရာရှိတူဦးဖြစ်တဲ့ဗိုလ်ကြီးထက်မြက်ကတော့မင်းအောင်လှိုင်ဟာအာနာသိမ့်ပြီးတဲ့နောက်ချွတ်ချုံကြလာတဲ့တိုင်းပြည်စီးပွားရေးအတွက်အကြံပေးဖို့ဒုတိယဗိုလ်ချုပ်ကြီးညိုစောကိုခန့်အပ်တာဖြစ်နိုင်တယ်လို့တဖက်ကကျင့်လဲမင်းအောင်လှိုင်ဟာသူယုံကြည်ရတဲ့သူရှားပါလာတာကိုပေါ်လွင်စေတယ်လို့ဆိုပါတယ်။ဒီကတော့အဲ့လို MBC တို့နေရာမျိုးမှာရှားတယ်နေရာပေါ့နော်။သူအကူရတဲ့သူအဲသူ့အတွက်အရေးကြီးတဲ့သူသူယုံဝါးတဲ့သူကိုထားတာပေါ့နော်။အဲ့လိုလိုမျိုးသူကိုပြန်ပြီးဆွဲသုံးနေဆိုတာအဲသူနားမှာတဖက်ကလည်းပြန်တွေးမယ်ဆိုရင်သူအကူယုံကြည်ရတဲ့သူရှားလာတယ်ဆိုပြောတဲ့တော်တော်ကြာ။စိတ်ရည်ရဆိုရင်ယုံစောအဲ့လိုကြံပေးခတ်ကြောင်လုပ်လို့နော်။သူပန္နာရေးရမခတ်အောင်လည်းတော့ကျင်တော့ပါတော့။ဆိုတော့ရှေ့ရင်မှာသူကလည်း flash out တိုင်းကြာပဲပြီးအဲဆိုဝိတော့ပါလို့လည်းရှိတယ်ပေါ့နော်တိုင်းရဲ့လုံနေရလို့ရှိတယ်အဲ့တော့ရှေ့ရင်တော့သူကဒီဟာကိုသူချက်ကမှာမဟုတ်ပေါ့နော်ဒါစီဝါရေးနေတဲ့ကြံပေးဖို့အဲသူလုံနေတဲ့သူချင်းတဲ့ချက်တွေကြောင့်နေတဲ့ဟာမျိုးတွေကိုအဲသူတက်ပြုပြီးနားလည်တိုင်းပဲလို့ယူဆရတဲ့သူချက်ကတဲ့ပုံစံမျိုးဖြစ်နိုင်တယ်စစ်တပ်ကတကြောပြန်အာဏာသိမ်းပြီးတဲ့နောက်စစ်တပ်ပိုင်စီဝါရေးလုပ်ငန်းတွေအထူးသဖြင့် MEC ရဲ့လုပ်ငန်းတွေကြီးထွားလာနေပါတယ်ရန်ကုန်မြို့ဘောင်ကျော်စစ်ကမ်းကိုစစ်တပ်ကပြန်လည်ထိန်းချုပ်ထားပြီးစားအုပ်စီနဲ့73စီတင်သွင်းဖြန့်ဖြူးလုပ်ငန်းတွေကိုလက်ဝှေ့ကြီးအုပ်ထားတယ်လို့သိရပါပါတယ်ခင်ဗျာ။